ကျွန်တော်ဒေါက်တာဇော်ဆိုရင်နာမည်စပြီးဖြစ်လာတာကျွန်တော်ရဲ့ MRTV4 ကအကုန်လုံးလူကြီးတွေရဲ့ကျေးဇူးပေါ့နော်ဆရာတို့ညီလေးတို့အကုန်လုံးကျွန်တော်အမတွေအကုန်လုံးရဲ့ကျေးဇူးပါပဲကျွန်တော်တို့ကဟိုစ조사ခြင်းတောင်မှ조사ခွင့်အခွင့်အရေးပေးมาရတာလေဥပမာအခုဒီလိုနေရာမျိုးမှာဟိုကျေးဇူးတင်มาတယ်ဆိုတာလေကျေးဇူးတင်ခွင့်မေးมาကျွန်တော်တို့ကဖြည့်လို့ရတာပေါ့နော်ဒီအကြောင့်မို့ကျွန်တော်ကဘယ်ချိန်မေးကျွန်တော်ကအခါခွင့်တင်လို့ကျွန်တော်ဂျေဆုတင်ခွင့်ရမယ်ဆိုအမြဲတမ်းဂျေဆုတင်တယ်အမြဲတမ်းလည်းဟိုဖရားမှာအမြဲတမ်းရှိခိုးတယ်ပေါ့နော်ဆိုတော့ကျွန်တော်ကြောက်ထက်စော်ဖြစ်လာတယ်ကျွန်တော်ရဲ့ MRD 4ကြောင့်ပါလူကြီးတွေကတော့ casting ကျွန်တော်တို့လုပ်ပြီးဆိုရင်တော့အားလုံးလုပ်တာပေါ့နော်ဒီတရားမှာကျွန်တော်တို့ဟိုကန်ကောင်းတယ်လို့ပြောအောင်ပါပေါ့ကန်ကောင်းတယ်ပြီးတော့ကျွန်တော်လည်းအဲကျွန်တော်ရိုက်ချင်တဲ့ character မျိုးဆိုရင်တော့ကျွန်တော်ကရှိကုံရေကန်လောက်မယ်ဆိုရစိတ်ကကျွန်တော်အပြည့်ထည့်ပြီးသားကျွန်တော်ခုနကပြောသလိုပေါ့နော်ဟိုအခက်ခဲသိမရှိဘူးဆိုတာကျွန်တော်ကမခက်ခဲဘူးကျွန်တော်ဒီ character ရအောင်လုပ်မယ်ဆိုရစိတ်ကိုတွေးထားရင်တော့ကျွန်တော်ရသွားတယ်ဆိုတော့ဟိုတာဝန်ပေးတဲ့ဒီကားလေးကိုမတရုတ်ဆောင်ဝင်ပေးတယ်ကျွန်တော်တို့ MT4 ကဆိုင်ရာလူကြီးတွေအကုန်လုံးလည်းကျွန်တော်ကအရင်ကြီးစုတင်တယ်ဘာလို့ဆိုတော့ကျွန်တော်အတွက်ဟိုထွက်လာလို့ရှိရင် character လေးတွေကအားလုံးတိမှတ်ပြုတဲ့အရာလေးတွေဖြစ်နေတဲ့အတွက်ဟိုနမဲကြံနေရစ်တာပေါ့နော်ဆိုတော့အဓိကကျွန်တော်တို့ကနမဲကြံနေရစ်ဖို့အရေးကြီးတယ်ဆိုတော့အခုလိုမျိုး character တစ်ခုပေါ်မှာအကုန်လုံးကချစ်ပြီးတော့အခုဆိုဘယ်တော့ကျွန်တော်ကိုနိုင်လင်းလို့ခေါ်ကြရတဲ့အတွက်ပျော်ပါတယ်ကျေးဇူးလည်းတင်တယ်ဟုတ်ကျွန်တော်တို့9နှစ်ကြော်ပြီပေါ့နော်ဥပမာကျွန်တော်ပထမဆုံးအမုန်းမှဒီစိုင်းနေအောင်နေရာစခဲ့လို့အခုကိုနိုင်လင်းထိပေါ့နော်အဲ့ဆိုတော့9နှစ်ကြော်လောက်ရှိပါဘူးဆိုတော့ကိုမြောက်မြောက်ပြီးခဲ့တဲ့ဒါပြင်မဟုတ်ငင်းတိုင်တယ်ဘောခဏနှစ်ချုပ်ထားတာအဲ့ဒါလေးနည်းနည်းပြောပြပါဦးဟုတ်ဟုတ်ကောကြံသေးလေးပေါ့စာကျတက်တန်းရဟုတ်ရှိပါတယ်ကျွန်တော်နောက်ထပ်ကားတွေလည်းရိုက်ဖို့ရှိသေးတယ်ဆိုတော့ပြစ်တာပေါ့နော်ဒါမူရင်မိခင်အရင်မြစ်ပေါ့နော်ကျွန်တော်ကြောက်ထက်စော်ဆိုရင်နာမည်စပြီးဖြစ်လာတာကျွန်တော်ရဲ့ MRTV4 ကအကုန်လုံးလူကြီးတွေရဲ့ကျေးဇူးပေါ့နော်ဆရာတို့ညီလေးတို့အကုန်လုံးကျွန်တော်အမတွေအကုန်လုံးရဲ့ကျေးဇူးပါပဲဆိုတော့ကျွန်တော်တို့ကဟိုစ조사ခြင်းတောင်မှစ조사ခွင့်ခွင့်ရေးပေးมาရတာလေဥပမာအခုဒီလိုနေရာမျိုးမှာဟိုကျေးဇူးတင်มาတယ်ဆိုတာလေကျေးဇူးတင်ခွင့်မေးมาကျွန်တော်တို့ဖြည့်လို့ရတာပေါ့เนาะဒီအကြောင်းမို့ကျွန်တော်ကဘယ်ချိန်မေးကျွန်တော်ကအခါခွင့်တင်လို့ကျွန်တော်ဟိုကျေးဇူးတင်ခွင့်ရမယ်ဆိုအမြဲတမ်းကျေးဇူးတင်တယ်အမြဲတမ်းလည်းဟိုဖရားမှာအမြဲတမ်းရှိခိုးတယ်ပေါ့เนาะဆိုတော့ကျွန်တော်ကြောက်ထက်စော်ဖြစ်လာတယ်ကျွန်တော်ရဲ့ MRD 4ကြောင့်ပါအခုဆိုရင်ဘာလောက်ကြံသေးလဲစာချုပ်တက်တန်းဟုတ်စာချုပ်ကတော့ရှိသေးရဲ့ဗျကျွန်တော်ထပ်ရိုက်ဖို့တွေပေါ့เนาะအခုဆိုရင်လက်ရှိလည်းရိုက်နေနောက်ထပ်ရိုက်ဖို့လည်းကျွန်တော်ရှိသေးတယ်ဆိုတော့အပရိသတ်တွေနောက်ထပ်စကားကောင်းတွေမြင်အောင်ပါမယ်။နိုင်နေပြီးတဲ့အခါတော့ဘယ်နှခုလောက်ကြံသေးလဲပေါ့ဟုတ် MRD4 နဲ့ MRD4 မှာပေါ့ဆက်ပြီးတွေ့ရအောင်အခုဘယ်နှခုလောက်ကြံသေးလဲပေါ့ဟုတ်အခုတော့ဆရာကြီးလေရင်းသားဆော့ချစ်ရဲ့ဟိုတစ်ခုလက်ပြင်မယ်ကွက်လက်မရှိဆိုတဲ့ကားလေးပေါ့နော်အဲဝိတုပေါ့အဲ့ဒါကိုကျွန်တော်အခုကွက်လက်မရှိဆိုတဲ့ကားလေးရိုက်နေပါတယ်အဲ့မှာတော့ကျွန်တော်ကတော်တော်တော့ character အရင်ကွဲသွားပြီဒီ9လေးနဲ့ဘာမှမဆိုင်တော့လူတရဖြစ်သွားပြီပေါ့နော်ဆိုတော့အဲ့ကားလေးတော့ကျွန်တော်တို့လက်ရှိမှာရိုက်နေပါတယ်ပကတိကြရွေးတော့ခွက်ကိုပဲဆုံးဖြတ်လာဘယ်လိုရောဆုံးဖြတ်လဲနည်းနည်းတော့ဒါအပြောင်းလဲတွေ့ရတယ်လေဟုတ်ဟုတ်နည်းနည်းတချို့ဆိုတော့နည်းနည်းစင်တူရုံးမလေးသွားတာမျိုးရှိတယ်ဟုတ်ဟိုကြတော့တစ်ခုနဲ့တစ်ခုကအရင်ပြောင်းလဲတယ်လေဆိုတော့အဲ့ကားတိုင်းရွေးချက်မူပိုင်းလေးပေါ့ခုစီထွက်လာတာဘယ်လိုလဲလက်ခံလို့ရှိတယ်အဲ့ဒါလေးပေါ့ဟုတ်ဒါကတော့ကျွန်တော်တို့ခုနကပြောသလိုပေါ့နော်ရှေ့ကကျွန်တော်တို့ MD4 ကလူကြီးတွေရဲ့ရွေးချယ်ပေးမှုပေါ့နော်ဒီပုံမှာရွေးချယ်ပေးရဆိုတာကျွန်တော်တို့အားလုံးတော့ဒါလေးဒီလိုရှိရဲကျွန်တော်တို့အားလုံး casting ဝင်ရမယ်ပေါ့နော်ဒီထဲမှာမှအဲကိုယ့်ရဲ့ character ပေါ့ကိုအကောင်းဆုံးဘယ်လိုကြိုးစားမလဲဆိုတာကိုပဲလူကြီးတွေကဆုံးဖြတ်ပြီးတော့ကျွန်တော်တို့ရွေးယူတာပဲကျွန်တော်တို့အနေနဲ့လောလောဆယ်မှာတော့အဲကိုကဒီဟာလုပ်ချင်ပါတယ်ဆိုတာရွေးချယ်ခွင့်မရှိပါမယ်ကြိုးစားခွင့်တော့ရှိရပေါ့နော်ဥပမာကြိုးစားခွင့်ကတော့ထိထိမိမိတော့ရအောင်လုပ်ခဲ့ရပေါ့နော်ဟုတ်နည်းနည်းကိုပြီးခင်တိုက်နေကြရကိုတော့ကဗလာဒီစိတ်သက်တောင့်တတာဖြစ်တယ်ဟုတ်ကိုရရှိတဲ့ character တွေပေါ့ဟုတ် character ကောင်းနေတဲ့ဒီနေ့လေးကိုရိုက်ရတယ်လေဟုတ်အဲ့ဒါနဲ့ပတ်သက်တဲ့ပြည်နယ်ပြည်သားတွေပေါ့ဟုတ်ရမ်းကျင်နေပါတယ်ဆိုတော့ကျွန်တော်တို့အားလုံးဟိုဘယ်ကားမဆိုရိုင်းလို့ရှိရင်တက်ညီလက်ညီအားလုံးစ조사ကြရတယ်ဒီစကားပေါ်မှာကောင်းမှုအတွက်အကုန်လုံးကအားစိုက်ခဲ့ကြတာဆိုတော့ကျွန်တော်အနေနဲ့ဒီမှာကျွန်တော်မိခင်အရင်မြန်မာရိုက်ရတာကျွန်တော်ရမ်းပျော်ပါတယ်ပျော်လဲပျော်တယ်စိတ်လက်ကျင်နေတယ်ဒီမှာမဟုတ်အပြင်မှာရိုက်လေကျွန်တော်တို့ကဒီခုနပြောသလိုပေါ့ character ကိုပဲရအောင်ပုံဖော်ပြီးစ조사มาဖြစ်တဲ့အတွက်ပေါ့နော်အဓိကကို character ပေါ်မှာကိုတစ္ဆာရှိပြီးတော့စ조사ဖို့ပါပဲဗမာရိုက်ရိုက်ကျွန်တော်တို့ကပျော်နေဖို့အရေးကြီးရယ်ပေါ့နော်ကိုရဲ့မိခင်ရဲ့မှာရိုက်တာတော့ပိုပြီးပျော်တာပေါ့ဟုတ်ဆိုတော့တော်တော်
ထပ်ဆောင်တာမတွေ့ရတဲ့ကြာပြည့်စုံရှင်ကတော်တော်လေးပို့ပြီးတော့ဒါပြည်လာတယ်ပြည်ဟုတ်ဟုတ်ချမ်းသာနေရလားဆက်နေပြနေချိန်မှုလို့လားနည်းနည်းလေးပြောပြရောအဲ့ဒါတော့စိတ်ချမ်းသာတယ်လို့တော့မဟုတ်ဘူးပေါ့နော်ဟိုစိတ်ချမ်းသာအောင်နေနေလို့ပေါ့ဟုတ်ဝိဓိပါရဲကျတော့ပုံမှန်ထက်နည်းနည်းလေးပူများလားသူလက်ရှိဟုတ်လားတော့ရှိတယ်အော်လက်ရှိကတော့ပုံမှန်ပဲဟုတ်